မင်္ဂလာပါကျားတို့တို့ရေဒီနေ့ဒီချိန်ခိုက်ကကျားတို့တို့ရေကိုလူမှုရေးဘာသာရပ်ကိုသင်ကြားမှာဖြစ်ပါမယ်เนาะဒီနေ့သင်ခန်းစာလေးကိုစပြီးတော့မသင်ယူခင်မှာကျားတို့တို့ရေအရှိအပတ်တော့မှာသင်ယူခဲ့တဲ့သင်ခန်းစာလေးကိုမှတ်မိဖို့လိုအပ်ပါမယ်เนาะရှေ့တစ်ပတ်တော့ကလေဒီချိန်ခိုက်ကဘာသင်ခန်းစာလေးကျားတို့တို့သင်ကြားပေးခဲ့တယ်ဒီချိန်တိုင်းလူမှုရေးဘာသာရပ်မှာဆိုရင်သင်ခန်းစာတစ်ခန်းမဲ့သင်ရပါလေเนาะတစ်ခုပဲသင်ရတယ်ပြောတခန်းတော့မပါဘူးเนาะတစ်ခုပဲသင်ရသေးတယ်အဲ့တော့သင်ခန်းစာတစ်ခုอ่ะပါဘူးနိအဲ့တော့ပထမအဦးဆုံးသင်ခန်းစာလေးမှာဒီချိန်တိုင်းကလူမှုရေးဘာသာရပ်ပထမအဦးဆုံးသင်ခန်းစာလေးမှာမြန်မာနိုင်ငံရဲ့တည်နေရာအကျယ်အဝန်းနဲ့အိန္ဒိယနိုင်ငံအကြောင်းကိုသင်ကြားပေးခဲ့ပြီးပြီเนาะအဲ့တော့ဒီအဲ့ဒီသင်ခန်းစာကိုသာသမီပေါ့သင်နေဖို့လိုအပ်ပါတယ်เนาะဘာဖြစ်လို့လဲဆိုတော့တပတ်နဲ့တပတ်သင်ခန်းစာတွေဟာတစ်ခုနဲ့တစ်ခုချိတ်ဆက်မှုရှိပါတယ်เนาะအဲ့တော့တပတ်ရှေ့ဘက်တော့သင်ခဲ့တဲ့သင်ယူခဲ့ပြီးရဲ့သင်ခန်းစာတွေကိုထားလိုက်ပြီးမေးလိုက်ပြီးဒီနေ့သင်ခန်းစာတွေကိုထပ်ပြီးတော့အစ်စ်လေ့လာမယ်ဆိုအဲ့ဒီလိုလေ့လာလို့ရှိရင်လေတအားတော့ပဲသင်ယူမှုတွေဟာပင်ပန်းပါလိမ့်မယ်เนาะပင်ပန်းတယ်လို့ခံစားရပါလိမ့်မယ်အဲ့တော့သင်ယူခဲ့တဲ့သင်ခန်းစာတွေမမေ့ပါနဲ့เนาะရှေ့ဘက်တော့သင်ခဲ့တဲ့သင်ယူသင်ခန်းစာတွေနဲ့နောက်တစ်ပတ်သင်ပြမယ့်သင်ခန်းစာတွေနဲ့ချိတ်ဆက်ပြီးတော့လေ့လာတတ်တဲ့အလေးချက်ကောင်းတွေထူထောင်ပါเนาะအဲ့လိုချိတ်ဆက်ပြီးလေ့လာတတ်တဲ့လေသင်ယူမှုတွေဟာတအားလုံးပြီးတော့သင်ယူမှုတွေပင်ပန်းစေပါဘူးစိတ်ဝင်စားမှုတွေပိုတိုးစေပါတယ်တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့လေ့လာတတ်တဲ့အလေးချက်ကောင်းထောက်ပါเนาะဒီတိုင်းပဲတက်ပြီးသွားတဲ့စာကိုနောက်တစ်ထပ်မယူရတော့ဘူးပြီးပြီးဆိုပြီးတော့သတို့ထားတယ်မှာသင်ယူခဲ့တဲ့သင်ခန်းစာတွေကတော့ပြစ်စမတန်းကိုမပါတော့ဘူးဆိုပြီးတော့အဲ့ဒီလိုမျိုးလုပ်ပါနဲ့เนาะသင်ခန်းစာတွေကတစ်ခုနဲ့တစ်ခုတန်းနဲ့တန်းချိတ်ဆက်ထားပြီးဖြစ်တဲ့အတွက်ကြောင့်မလို့သင်ယူလေ့လာမှုတိုင်းလေ့လာမှုတွေကချိတ်အဆက်နဲ့လေ့လာတတ်တဲ့သင်လေ့လာမှုကိုပို့မှရှိနေပါပါเนาะအဲ့ဒီလိုမျိုးချိတ်အဆက်နဲ့လေ့လာတတ်သွားပြီးဆိုရှင်လေတအားသမီးတို့ရဲ့သင်ယူမှုတွေဟာကျေးဇူးရအောင်ကောင်းတော့ဘူးပို့ပြီးတော့သိချင်စိတ်တွေများလာမယ်သင်ယူရတာကိုမပင်ပန်းတော့ဘူးခံစားရတယ်ဒီတော့အဲ့လိုချိတ်ဆက်ပြီးတော့တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့လေ့လာတတ်တဲ့အလေးအကျင့်ကိုပြောထောင်ထားပါတော့ဒါတော့ဒီလိုစာတပုတ်ကိုမြင်တာနဲ့ကိုကကြည့်ပြီးတော့အားကြက်လိုက်တာမျိုးတွေအဲ့ဒီလိုမျိုးတွေမလုပ်ပါနဲ့နော်သိချာနားလေသဘောပေါက်အောင်လေ့လာပါနားလေသဘောပေါက်တဲ့လေသင်သင်ယူမှုတိုင်းရဲ့သင်ခန်းစာတွေအားလုံးဘာလို့ဘတော်မှမမိဘူးနော်အဲ့တော့မှားချင်ပါတယ်နော်တပတ်သင်တဲ့သင်ခန်းစာတွေကိုနောက်တစ်ပတ်ကိုခေါ်လာပေးပါနော်အဲအဲ့ဒါဆိုရင်ပြန်ခေါ်လာဖို့ပေါ့နော်ဒီနေ့သင်ခန်းစာလေးရဲ့ခေါင်းစဉ်လေးတော့ပြောပြပါမယ်နော်ဒီနေ့သင်ခန်းစာလေးရဲ့ခေါင်းစဉ်ကတော့မြေမျက်နှာသွင်ခြင်းအကြောင်းဆက်လက်လေ့လာနော်အဲ့တော့မြန်မာနိုင်ငံရဲ့မြေမျက်နှာသွင်ခြင်းအကြောင်းလေ့လာရမှာဆိုတော့ရှေ့တစ်ပတ်တုန်းကသင်ယူခဲ့တဲ့သင်ခန်းစာလေးကိုခြေလိုက်ကနည်းနည်းလေးပြန်တွေးလေးမယ်ဟုတ်ပြီနော်အဲ့ဒီအချက်လက်တွေကတော့ဆိုပြီးတော့ဒါဟာအချက်လက်အနေနဲ့မှတ်သားထားဖို့ပဲလို့နော်ခြေလိုက်ကရှေ့တစ်ပတ်ကသင်ခန်းစာထဲမှာထည့်ပြခဲ့ပါတယ်ဒါတွေဟာတော့သင်ပြီးတော့ထားရမယ်အချက်လက်တည်င်းချက်လက်လိုမျိုးအင်းတစားပါပဲလို့တောက်သူတို့ပြောခဲ့တယ်เนาะအဲ့တော့တွေးသည်များစာမြင်သည်များစာကြက်တက်တဲ့အလေးအကျင့်ထက်မှတ်တက်ပြီးတော့ဒီနေရာကအရှိမြန်မာနိုင်ငံဟာဘယ်နေရာမှာတည်ရှိဒါကိုအမှန်မှမှတ်ပြီးတော့အခြေဝန်းဘယ်လောက်ရှိဟုတ်ပြီနော်ပြီးခွင့်ရင်အခြေဝန်းတော့မှအခြေဝန်းနဲ့အရှိမှာဆိုပြီးတော့တောင်နဲ့မြောက်ကဘယ်လောက်အရှိအရှိနဲ့အနောက်ကဘယ်လောက်ပြောခဲ့တယ်လေဟုတ်တယ်နော်အထူးသဖြင့်နေတဲ့အိမ်ကြီးချင်းနိုင်ငံတွေကဖေးရတယ်မင်းနိုင်ငံလေးရှိရမြေပုံလေးမှာကြည်တာအဲ့တော့ပုံလေးနဲ့ကိုကတွဲပြီးတော့ကြည်ရဲဆိုပြီးကို့အုံနောက်ကပို့ပြီးတော့မှတ်မိဟုတ်ပြီနော်အဲ့တော့တင်ယူလေးလာမှုလည်းရွယ်ပူဖို့အတွက်ဆိုလို့ရှိရင်ဒါတော့မလုပ်တတ်ရတင်ယူလေးလာတဲ့ပုံစံမှန်ဖို့လိုပါတယ်နော်ကိုရဲ့တင်ယူလေးလာတဲ့ပုံစံမှန်ကန်မှာဘာလို့ကိုတင်ယူလေးလာမှုကရွယ်ပူမှာပါအဲ့တော့မှန်ကန်ဖို့အတွက်ဆိုလို့ရှိရင်ဒီချက်တိုင်းပြောတဲ့ဟာတွေသိချာမှတ်တာနော်အဲ့ဒါဆိုရင်ခြေတစ်ပတ်တော့သိသွားတော့ဆိုရင်မြန်မာနိုင်ငံဟာအာရှတိုင်းအရှေ့တောင်ပိုင်းမှာတည်ရှိတယ်လို့ပြောခဲ့ဟုတ်တယ်နော်ပြီးတော့ area ကဘယ်လောက်လို့ပြောခဲ့ student kilometer နဲ့ဆိုလို့ရှိရင်6650ရှိပြီးတော့ student mile နဲ့ဆိုလို့ရှိရင်တော့26118ကျယ်ဝန်းနဲ့ဆိုပြီးပြောခဲ့အဲ့ဒါတစ်ခုလုံးမနိုင်ငံတစ်နိုင်ငံလုံးစောက်တိရေကနေထပ်ပြပါတောင်နဲ့မြောက်အရှေ့အကွာအဝေးကဘယ်လောက်လဲဆိုပြီး1352 km ရှိပြီးတော့အရှေ့နဲ့အနောက်အကျယ်အစောအကွာအဝေးဟာ630 km ရှိတယ်လို့ပြောခဲ့ဟုတ်တယ်နော်ပြီးတော့အိန္ဒိယနိုင်ငံတွေကတရုတ်နိုင်ငံ၊အိန္ဒိယနိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံ၊လာအိုနိုင်ငံနဲ့ထိုင်းနိုင်ငံဆိုပြီးခြေလိုက်ကတအားတော့အဲ့ဒါရှေ့တစ်ပတ်သင်ခန်းစာမှာတော့ပြောခဲ့ဟုတ်ပြီနော်ကဲအဲ့ဒါဆိုအခုဒီတစ်ပတ်သင်ခန်းစာစပြီနော်ဒီတစ်ပတ်သင်ခန်းစာဟာမြေမျက်နှာအဲ့တော့မြေမျက်နှာအတွင်းဆိုတော့ဒီမြေပုံလေးကိုတအားတော့မြင်ပါတယ်နော်
တွေ့ရတယ်เนาะဟုတ်တယ်အဲ့တော့ဒီမြေပုံထဲမှာဆိုလို့ရှိရင်လေအယောင်ဆုံးပါနေရတတိထားတယ်ဒါเนาะအယောင်ဆုံးပါနေရအဲ့တော့စိမ့်တာတွေလည်းပါနေရဝါတာတွေလည်းပါနေရညိုတာတွေလည်းပါနေရဖြူတာလေးတွေပါဟုတ်တယ်เนาะအဲ့ဒီဟာကိုကျွန်တော်တို့ပြီးတော့ပြာနေတဲ့နေရာလေးရှိရတယ်တွေ့တယ်အဲ့ဒါကိုကျွန်တော်တို့ပြီးတော့ဒီဘုံကိုတန်တွေ့လိုက်တဲ့အဒီအရင်တတိထားတယ်ဟုတ်တယ်နော်ဒါအဲ့ဒါဆိုလို့ရှိရင်ထိလိုက်ကပြောမယ်နော်အဲ့တော့အဲ့ဒီအယောင်တွေဘာလို့ပွဲနေရတာလဲဘာလို့ဒီမြေပုံတွေမှာပွဲပြီးတော့ပြတာထင်နော်အဲ့ဒီဟာတွေ ਆ လေဘာဖြစ်လို့လဲဆိုလို့ရှိရင်ဒါလို့ဆိုပြီးတော့ဒီမြေပုံရဲ့အောက်ကလေးမှာတွေ့လာဒီမှာလေ3,500, 1,000, 2,000, 3,000, 5,000, 8,000ဆိုပြီးတော့အယောင်လေးတွေခွဲပေးထားတယ်လေဟုတ်တယ်နော်အဲ့ဒါမှလေမြေမျက်နှာတွင်ပြင်ရဲ့အနိုင်အမြင့်ပိုင်းကိုတောက်လို့ပြီးတော့ခွဲခြားသိအောင်ပြောပြပေးထားတာပါအဲ့တော့မြေမျက်နှာတွင်ပြင်ရဲ့အနိုင်ဆုံးပိုင်းကဘာရောင်လေးဖြစ်နေလဲကြည့်ပေးပါဦးစိမ့်ရောင်ရောင်မအစိမ့်ရောင်နက်နက်ကလေးနော်အစိမ့်ရောင်ကြီးရှင်ကလေးအစိမ့်ရောင်ကြီးရင်လေးဖတ်ချက်ဟာအဲ့ဒါဟာမြေမျက်နှာတွင်ပြင်အနိုင်ဆုံးပိုင်းကြီးပါဟုတ်ပြီနော်မြေမျက်နှာပြည်အနှိမ့်ဆုံးအပိုင်းတွေပါအဲ့တော့အမြင့်ဆုံးအပိုင်း8000ပိုင်းဟာဆိုလို့ရှိရင်အဖြူရောင်တွေပြတာဒါဟာမြေမျက်နှာတည်းအမြင့်ဆုံးအပိုင်းတွေပါဟုတ်ပြီနော်ဒါဟာအနှိမ့်အမြင့်ကိုဖော်ပြတာပါဒီရောင်တွေဟာလေဒါတော့တပီတော့မြေပုံကိုလေ့လာတဲ့ခါကျရင်အဲ့ဒီအညွှန်းတွေကိုသေချာလေ့လာတတ်ဖို့လိုပါတယ်နော်မြေပုံမှာအညွှန်းတွေပါပြီးတာပါဘင်းမြေပုံထဲမှာပါတဲ့သင်္ကေတတွေအားလုံးဟာမြေပုံရဲ့အောက်မှာဒါတော့တပီတော့အညွှန်းပေးဟုတ်ပြီနော်တော့ဒီမြေပုံလေးထဲမှာဆိုလို့ရှိရင်ဒါဆိုအညုံပဲအရာုံလေးခွဲပြားထားတယ်ဆိုတာဟာမြေမျက်နှာတင်ပြီးအနှိမ့်မြင့်တွေကိုခေါ်ပြထားတယ်ဆိုတာနံပါတ်1တစ်ချက်စေချင်တယ်နော်အဲ့ဒါမှတ်ထားထားဖို့လိုပါတယ်အဲ့တော့အမြင့်ဆုံးအပိုင်းဟာအဖြူရောင်နဲ့ပြထားတာဆိုရင်အဖြူနဲ့ဒီမှာနည်းနည်းလေးအရာုံလေးရောနေတာဟာပေ9000ဝန်းကျင်အပိုင်းဆိုတာမှတ်ထားလို့ရတယ်အဲ့တော့မီတာ9000ဝန်းကျင်အပိုင်းရှိတာပေါ့နော်အဲ့တော့3ညမှာဆိုရင်ဒါအမြင့်အနှိမ့်ဆုံးပဲဒါ50ဆိုလို့ရှိရင်ဘာရောင်အညိုရောင်ဆိုလို့ရှိရင်ဒီနေရာဟုတ်တယ်နော်အားလုံးဆိုရှင်ပေဒီမှာကြည့်ပါကြောင်မီတာ3000နဲ့မီတာ2000ကြားရှိတဲ့ဒီနေရာလေးတွေဟုတ်ပြီနော်အဲ့တော့ဒီမှာအဝါနဲ့အညိုလေးနဲ့ရောနေတဲ့နေရာလေးတွေတွေ့ရနော်အားဆိုရင်မီတာ1000ဝန်းကျင်ရှိရအဲ့တော့ညညနာတွင်ပြင်အနှိမ့်အမြင့်တွေကိုကျွန်တော်တို့မျိုးတွေအခွဲချမယ်ဆိုရင်ဒီအယောင်လေးနဲ့မြေပုံဟာခွဲချပေးထားတယ်ဆိုတာကိုမှတ်သားထားပါနော်အဲ့တော့အနှိမ့်ဆုံးအပိုင်းသိသွားပြီဟုတ်ပြီနော်အမြင့်ဆုံးအပိုင်းကဘယ်အပိုင်းဆိုတာနော်အဲ့တော့ဒီမြေပုံမှာဆိုလို့ရှိလို့ရှိရင်တာလို့သမီးတို့ဒါဟာရှေ့တစ်ပတ်တုန်းကသင်ခဲ့တဲ့သင်ယူရတဲ့သင်ခန်းစာနဲ့ပြန်ချိတ်ဆက်မယ်ဆိုလို့ရှိရင်ဒီနေ့သင်ခန်းစာမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဟာလေထိဆက်နေတာတွေကအိန္ဒိယနိုင်ငံ၊ဘင်္ဂလားဒေ့ရှ်နိုင်ငံ၊တရုတ်နိုင်ငံ၊ထောင်နိုင်ငံ၊ထိုင်းနိုင်ငံလို့ပြောခဲ့တယ်လေပြီးတော့ဒီဘက်မှာအပြာရောင်တွေ့ရနော်အဲ့တော့အပြာရောင်ဟာအဲ့ဒါရေတွေပါဟုတ်ပြီနော်ရေတွေကိုခေါ်ပြတာအဲ့တော့ရေဆိုလို့ရှိရင်ဒီနေရာလေးဟာဆိုလို့ရှိလို့ရှိရင်ဘင်္ဂလားပင်လယ်အော်နေရာလေးပါမြန်မာနိုင်ငံရဲ့ဒီအပိုင်းလေးမှာဆိုဒါဟာဘင်္ဂလားပင်လယ်အော်နေရာဒီနေရာလေးရတော့လေကပ်ပလီပင်လယ်လို့ခေါ်ပါတယ်နော်ကပ်ပလီပင်လယ်တော့ဗမာလိုကတော့ကပ်ပလီပင်လယ်လို့ပြောခဲ့တယ်အင်္ဂလိပ်လိုပြောလို့ရှိလို့ရှိရင်တော့ Andaman Seas လို့ခေါ်ပါတယ်နော်အဲ့တော့ Bay of Bengal ဆိုတာဟာဘင်္ဂလားဒေ့ရှ်ဘန်ဒီဘင်္ဂလားပင်လယ်အော်ပြောတာနော်ဒီအပေါ်မှာဘင်္ဂလားဒေ့ရှ်ရှိတယ်ဟုတ်ပြီနော်အဲ့တော့ Bay of Bengal ကဘင်္ဂလားပင်လယ်အော်ပါ Andaman Sea ဟာကပ်ပလီပင်လယ်ဆိုတာမှတ်ထားနော်ကပ်ပလီပင်လယ်တော့ကိုကသိပြီးတော့ Andaman Seas လို့ကြားလို့ရှိရင်ဘာပင်လယ်မှမသိဘူးပြီးတော့မဖြစ်ဘူးနဲ့နော်ဇဝေဇဝါဖြစ်တတ်တယ်နော်အဲ့ဒါကအဲ့လိုသတိလို့မှတ်ထားကပ်ပလီပင်လယ်လို့မှတ်ထားပေးပါနော်ပြီးသွားလို့ရှိလို့ရှိရင်လေဒါအိန္ဒိယနဲ့ဆက်နေတာတော့ကျွန်တော်မြန်မာနိုင်ငံနဲ့အိန္ဒိယနဲ့ဆက်နေတာနော်ဒါပေမဲ့ဒီနေရာလေးမှာဆိုလို့ရှိရင်လေအိန္ဒိယရဲ့အပေါ်မှာဘူတန်နိုင်ငံရှိပါတယ်ဘူတန်ရဲ့ဘေးမှာနီပေါနိုင်ငံရှိတယ်အဲ့ဒီအပေါ်မှာဆိုလို့ရှိလို့ရှိရင်ဒါတို့သမီးတို့ရဲ့မြေပုံထဲမှာဖက်စာတွေကပါတယ်မြေပုံထဲမှာပါလိမ့်မယ်ဟိမွေတာတောင်တန်းနေရှိတယ်အဲ့တော့ဒီနေရာမှာဆိုပေရမှာမီတာ8000ရှိရတယ်ဒါမီတာ8000ရှိတဲ့နေရာဖြူရောင်နေပြတယ်တွေ့လားဟုတ်တယ်နော်အဲ့ဒါဟာအမြင့်ဆုံးပိုင်းတွေပဲအဲ့တော့အဲ့ဆိုရင်ဒီပုံမှာဆိုလို့ရှိရင်တောင်ပိုင်းကပိုမြင့်လားမြောက်ဘက်ပိုင်းကပိုမြင့်လားဆိုတာကိုဒါတို့သမီးတို့ဒီမြေပုံကြည့်ရတယ်သိနိုင်တယ်နော်အဲ့တော့မြန်မာပြည်မှာဆိုလို့ရှိလို့ရှိရင်မြန်မာပြည်မှာဆိုလို့ရှိလို့ရှိရင်ဘယ်ဘက်ပိုင်းတွေဆိုလို့ရှိလို့ရှိရင်ပိုမြင့်မယ်ထင်တယ်ပါတော့ဒီမှာအမြင့်ဆုံးအပိုင်းတွေမှာဆိုလို့ရှိရရှိဒီမှာပေ3000နဲ့2000အညိုရောင်အပိုင်းတွေဆိုဒီနေရာလေးတွေကအညိုရောင်လေးတွေကိုပြတာဒါပြီးတော့အညိုနဲ့အဝါရောတဲ့နေရာလေးတွေဟုတ်တယ်နော်အစိမ့်နေဟာဒါတွေကမြေပြတ်နေအနှိမ့်ပိုင်းဟုတ်ပြီနော်အစိမ့်နေဟာဒါအနှိမ့်ပိုင်းဒါမြန်မာနိုင်ငံရဲ့မြေမျက်နှာတွေမြေအစိမ့်နေဟာအနှိမ့်ဆုံးအပိုင်းတွေဆိုလို့ရှိရင်ဘယ်အပိုင်းတွေပါလိအစိမ့်ရောင်ရှိတဲ့နေရာလေးအစိမ့်နဲ့အဝါရောထားတာကဒါအစိမ့်ရောင်ကြီးကြီးနေတဲ့ပုံပြီးနည်းနည်းလေး
ပင်နဲ့နဲ့ရှိရဲပြီးတော့ဒီမှာအထောင်ခွင်းကျင်ဆိုချေတီတို့အစိမ်းရဲအညိုလေးရဲ့ရောလာဟုတ်တယ်နော်အဝါဆက်ကြားလေးရောက်လာတယ်အဲ့တော့အညိုရောင်လုံးဝရှိသွားတဲ့နေရာတွေဆိုလို့ရှိရင်နော်ဒါဟာအမြင့်ဆုံးအပိုင်းနေပဲဟုတ်ပြီနော်အဲ့တော့အမြင့်ဆုံးအပိုင်းနေရာဘယ်အပိုင်းမှာရှိလဲဆိုလို့ရှိရင်မြောက်ဘက်ပိုင်းမှာရှိတယ်ဒီနေရာလေးအဝါနဲ့အညိုနဲ့ရောတဲ့ဒီနေရာလေးတွေပါဒါပုံမြင်မြင်အပိုင်းရှမ်းပုံမြင်မြင်အုပ်စုတွေကဒီနေရာမှာရှိတယ်ဒီအပေါ်ကအမြင့်ဆုံးအပိုင်းဟုတ်ပြီနော်ဒီနေရာမှာဆိုတော့ဒီနေရာတွေရှိတယ်တွေ့တယ်เนาะအဲ့တော့ဒီနေရာတွေကတော့အစိမ်းရောင်လေးနဲ့အဝါလေးနဲ့ကြောက်တယ်အမြေပြန့်အမြေလေးရှိတယ်အနေဆုံးပိုင်းကဘယ်ပိုင်းဆိုတော့ဒီမြေပုံရဲ့အညောလေးကိုကြည့်ရတယ်ဒါတော့သူတို့ခွဲခြားတယ်เนาะအဲ့တော့ဒီအပေါ်ကအပိုင်းလေးဆက်ပြောပြအဲ့တော့မြန်မာပြည်ရဲ့အပြင်ကရောက်ပါအိန္ဒိယနဲ့ဆက်เนาะအိန္ဒိယပြီးသွားတဲ့ခါကျအိန္ဒိယကဘူတန်အာဘူတန်ကတောက်လျှောက်တွေ့လာတာအမြင့်တယ်သူကအမြတ်လုံးဝတောက်အမြင့်နေပဲရှိရဲ့ညအညောရောင်ကြီးဖြစ်နော်အဲ့တော့သူ့အပေါ်မှာဖြူရောင်ဆိုတော့တုတ်ထပ်ပုံမြင့်သွားပြီဖြူရောင်ဆိုလို့ရှိရင်8000အောက်စုတယ်ပေါ့ဘယ်မှာလဲမီတာ8000အောက်စုဆိုဒါကြီးရလေဟိမွေနာတောင်နှမ်းအောက်စုအဲ့တော့ဟိမွေနာတောင်နှမ်းလေးကိုမာဆိုလို့ရှိတော့ဗမာဆိုတော့ဟိမွေနာတောင်နှမ်းနော်အင်္ဂလိပ်လိုဆိုရင် Himalaya Hill ဟိမွေနာတောင်နှမ်းကြီးကဒီတောက်လျှောက်မှာ Himalaya Hill တွေကဒါတောက်လျှောက်ရှိရဲ့ဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်မြေပုံကိုလေ့လာတတ်မယ်လို့ခြေထိုက်ယူဆောင်တယ်နော်ကဲအဲ့ဒါဆိုလို့ရှိရင်ဆက်ပြီးတော့လေ့လာကြည့်မယ်เนาะအဲ့တော့မြေမျက်နှာတင်ပြကိုလေ့လာခဲ့ပြီဆိုတော့မြေမျက်နှာမြင်ရဘယ်ပိုင်းနေရဘယ်လိုမျိုးမြင်လဲဘယ်ပိုင်းနေရနှိမ့်လဲအနှိမ့်ပိုင်းတွေကိုဘာရောင်လဲပြရတယ်အမြင့်ပိုင်းတွေကိုကြာရင်ဘာရောင်လဲပြရတယ်ဟိုမြေပုံရဲ့အညွှန်းမှာပါပြီးသားဆိုတာပြောခဲ့ပါမယ်เนาะအဲ့တော့မြန်မာနိုင်ငံမှာလေဒီမြေမျက်နှာတင်ပြပြောရလို့ရှိရင်ဒီထဲမှာပါလေတအားလုံးလမ်းကြောင်းလေးတွေပြလမ်းကြောင်းလေးလေအဲ့ဒါလေမြစ်တွေတော့ဟာမြန်မာနိုင်ငံမှာရှိတဲ့မြစ်တွေပါလေမြောက်ဖက်ဒီဘက်ပိုင်းပေါ့နော်မြောက်ဖက်အဲ့တော့မြောက်ဖက်မြစ်မာတဲ့နေရာကနေမြစ်ဖြားခံပြီးတော့မှဘယ်ကိုလာလဲဆိုတော့အလဲပိုင်းမြေပြန့်ဒေသတွေကိုစီးဆင်းလာပြီးတော့အဲ့ဒီကနေတဆင့်မှာဘယ်သွားလဲဆိုရင်ပင်လယ်တွေကိုစီးတယ်အဲ့တော့မြောက်ဖက်ကနေပြီးတော့မြစ်မာတဲ့နေရာဒါကြီးကမြစ်မာတဲ့နေရာတွေအဲ့တော့ဒီဘက်ကနေမြင့်မြင့်မာမာနေရာအဲ့တော့ဒီနေရာတွေကမြင့်လားမမြင့်လားဆိုတော့မြေပုံရဲ့အညွှန်းကြီးရတယ်ဒီလေဒီမှာဖြူနဲ့အညွှန်းနဲ့ကောင်းထားတဲ့နေရာဒါဟာအမြင့်ဆုံးနေရာဟုတ်တယ်နော်အဲ့တော့မြောက်ဖက်မြင့်မာတဲ့ဒါဟာမြောက်ဖက်ချမ်းပါအဲ့တော့မြောက်ဖက်မြင့်မာတဲ့အရာကနေပြီးတော့မှအလဲပိုင်းမြေပက်ဒေသတွေဘာလို့လဲစီးဆင်းလာတာပြီးပြီးတော့အဲ့ဒီကနေမှတောင်ပိုင်းမှာရှိတဲ့ပင်လယ်တွေကိုပြီးတော့စီးတာမြစ်တွေမြန်မာနိုင်ငံမှာဖြတ်တန်းစီးဆင်းတဲ့မြစ်တွေကဒီလိုစီးဆင်းနေဆိုတာဟာနော်အဲ့တော့အဓိကမြစ်ကြီးတွေကဘာမြစ်တွေလဲဆိုလို့ရှိလို့ရှိရင်အီယာဝတီမြစ်ရဲ့ပြီးတော့လို့ရှိလို့ရှိရင်ချင်းတွင်းမြစ်ရဲ့စစ်တောင်မြစ်ရဲ့ဒီနေရာလေးမှာရှိပါတယ်စစ်တောင်မြစ်ပြီးတော့တန်လွေမြစ်ရပါတော့တန်လွေမြစ်ကတော့ဒီပေါ်တရုတ်ပြည်ရဲ့စီးဝင်ပါတယ်အဲ့တော့အဓိကမြစ်ကြီးကဘယ်နှခုရှိလဲ၄ခုရှိတယ်ဆိုတော့မှတ်ထားပါအေယာဝတီမြစ်ချင်းတွင်းမြစ်စစ်တောင်မြစ်တန်လွေမြစ်ရှိတယ်ဆိုတော့မှတ်သားထားပြီပါနော်အဲ့ဒါဆိုလို့ရှိရင်တန်လွေမြစ်ရှိရဲ့ဆိုလို့ရှိလို့ရှိရင်ခြေတိုင်းကတစ်ခုပြောချင်တာကလေခုနကမြစ်တွေအကြောင်းပြောပြီးသွားပြီမလားအဲ့တော့မြစ်တွေအကြောင်းပြောပြီးဆိုရင်ဒီခါကြောက်လို့ရှိရင်တောင်တန်းနေချာကြနော်မြန်မာနိုင်ငံဟာလေအနောက်ဘက်နဲ့တောင်ဘက်မှာရှိတဲ့တောင်တန်းတွေပင်လယ်တို့အကြောင်းပါဆိုရင်နဲ့ကြီးမြောက်တဲ့ကန်ယူရန်တွေရှိတယ်တဲ့အဲ့တော့ကန်ယူရန်ရှိတာဒါလို့ဆိုပြီးတော့ကန်ယူရန်ဆိုတာကိုစကားလုံးပဲကြားဘူးမှာကန်ယူရန်ဘလိုပုံစံမျိုးဘယ်နေရာကနေရာကိုကန်ယူရန်လို့ခေါ်တာလဲဆိုတော့အောက်သိချင်ပါသေးတယ်ဟုတ်ပြီနော်အဲ့တော့အနောက်ဘက်နဲ့တောင်ဘက်ဆိုတော့မြေပုံကိုကြည့်လိုက်ပါနော်ဒါဟာမြောက်ဘက်ပါဒါတောင်ဘက်ပါအဲ့တော့ဒါကအရှေ့ဘက်ပါဒါကအနောက်ဘက်ပါအဲ့တော့အနောက်ဘက်နဲ့တောင်ဘက်ဆိုတော့ဒီအပိုင်းဟုတ်ပြီနော်အဲ့တော့ဒီအပိုင်းမှာရှိတဲ့တောင်တန်းတွေနဲ့အဲ့တော့ဒီမှာတောင်တန်းတွေလည်းရှိရဲအနောက်ဘက်နဲ့တောင်ဘက်မှာတောင်တန်းတွေလည်းရှိရဲဘာလဲရှိလဲပင်လယ်လည်းရှိဟုတ်တယ်နော်အဲ့တော့မှာချင်းမြောင်းနဲ့ကန်ယူရန်ရှိတယ်ကန်ယူရန်ဆိုတာဟာလေကုန်းပြည်နဲ့ပင်လယ်နဲ့ထိစပ်ထားတဲ့ကြားနေရာလေးကန်ယူရန်လို့ခေါ်ပါလေအဲ့တော့မြေပုံမှာပြမယ်ဆိုရင်ဒီနေရာတွေဟာကန်ယူရန်ပါဟုတ်ပြီနော်မြန်မာနိုင်ငံမှာရှိတရတဲ့ကန်ယူရန်ရှိပါဘူးနော်ရှည်လျားတဲ့ကန်ယူရအရှိကြီးရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်တောင်ဘက်ချမ်းနဲ့အနောက်ဘက်ချမ်းနဲ့တောင်ဘက်ချမ်းမှာဆိုရင်တောင်တန်းနေနဲ့ပင်လယ်တို့ကြောင့်မှချင်းမြောင်းတဲ့ကန်ယူရရှိရယ်ကန်ယူရဆိုတာဟာကုန်းပြည်နဲ့ပင်လယ်နဲ့ထိစပ်နေတဲ့နေရာကိုကန်ယူရလို့ခေါ်တယ်ဆိုတာကိုမှတ်သားထားပါပါနော်အဲ့တော့ဒီနေရာကိုပြပါဒီချိန်ရေးဆိုရင်ဒီနေရာလေးပေါ့ဒါဟာကန်ယူရဟုတ်ပြီနော်ကဲအဲ့ဒါဆိုရင်ကန်ယူရလည်းရှိပါတယ်တဲ့ပြီးတော့မြန်မာနိုင်ငံရဲ့ကန်ယူရန်ဒေသတွေမှာဆိုရှင်တဲ့ဘင်္ဂလားပင်လယ်အော်ရဲ့ဟုတ်ပြီနော်ဘင်္ဂလားပင်လယ်အော်မုတ်တမာခွေပြီးတော့ကပ်ပလီပဲမုတ်တမာခွေကတော့ဒီနေရာလေးမှာရှိမှာပါနော်အဲ့တော့ကပ်ပလီပင်လယ်ဆိုပြီးတော့ထိစပ်နေတယ်တဲ့အဲ့တော့ကန်ယူရန်ဒေသရင်းထိစပ်တဲ့နေရာမှာဒီနေရာကြီးကကန်ယူရန်ဒေသလို့ပြောတယ်ကန်ယူရန်ဆိုတာပင်လယ်နဲ့ကုန်းပြည်ထိစပ်တဲ့နေရာကိုကန်ယူရန်ဒေသလို့
ကွာအဲ့တော့အဲ့ဒီဒေတာတွေမှာဘာတွေရှိလဲဆိုရင်မင်္ဂလာပင်လယ်ရောရှိတယ်မௌဒမပင်လယ်ခွေးရှိတယ်ကပ်ပလီပင်လယ်တို့ ਨੇ ထိစပ်နေရယ်ဆိုတာကိုမှတ်သားထားပေးပါမယ်နော်အဲ့တော့ကျွန်းနေလည်းရှိပါတယ်ကျွန်းနေရအများကြီးရှိတာပါနော်အဲ့တော့ကျွန်းနေရဘာကျွန်းနေရှိလဲဆိုလို့ရှိရင်ဒီနေရာလေးမှာဆိုလို့ရှိလို့ရှိရင်အဲဖယုံကာကျွန်းနေပြီးလို့ရှိရင်ရံပြဲကျွန်းမန်အောင်ကျွန်းကိုကိုကျွန်းပြီးလို့ရှိရင်ဘလူးကျွန်းလို့ဆိုပြီးတော့ဒါဟာထင်ရှားတဲ့ကျွန်းတွေပါတမန်ကြီးအဲ့တော့ဒီကျွန်းတွေကိုမှတ်သားထားပေးပါပြီးသွားလို့ရှိရင်ကျွန်းစုအနေနဲ့ဆိုလို့ရှိလို့ရှိရင်တော့ဒါအစုပ်ဖွဲ့လေးနဲ့နေတာပါเนาะကျွန်းစုကဒီနေရာလေးပါအဲ့ဒါမှာဘာကျွန်းစုလဲဆိုရင်မိတ်ကျွန်းစုရှိပါတယ်အဲ့တော့မိတ်ကျွန်းစုဟာဒီနေရာလေးမှာเนาะဒီမှာဒီနေရာကျွန်းစုလေးအများကြီးစုပြီးရတယ်ဟုတ်ပြီเนาะမိတ်ကျွန်းစုရှိပါတယ်ပြီးတော့ထင်ရှားတဲ့သဘာဝရေအိုင်းတွေလည်းမြန်မာနိုင်ငံမှာရှိပါတယ်ထင်ရှားတဲ့သဘာဝရေအိုင်းတွေကိုပြောပါဆိုရင် indoor gi နဲ့ indoor gi ရှိပါတယ်เนาะ indoor gi ကတော့လေရှေ့တောင်အာရှမှာအကြီးဆုံးဒီအိုင်အမျိုးအစားတွေမှာပါဝင်ပါတယ်เนาะသူကနေရာမှာရှိကချင်ပြည်နယ်မှာရှိတာပါเนาะအင်းလေးအိုင်ကတော့ကလေးလေးတို့လူတိုင်းကလေးလေးတိုင်းသိကြပါတယ်เนาะအိန္ဒိယအဲ့တော့အင်းတို့ဤအိုင်ကတော့ကချင်ပြည်နယ်မှာရှိတယ်ဆိုတော့ဆိုတော့တဘာဝဒီအိုင်ပါเนาะသူကအရှိတောင်အရှာမှာအကြီးဆုံးဒီအိုင်ထဲမှာပါဝင်ပါတယ်เนาะအကြီးဆုံးဒီအိုင်ထဲဖြစ်ပါတယ်အဲ့ဒီအင်းတို့ချင်အဲ့ဒါဆိုလို့ရှိရင်ဒီကြိုင်းနဲ့ဒီစင်ငန်းစာလေးတင်ယူပြီးပြီဆိုတော့မေးခွန်းလေးသွားကြည့်မယ်เนาะအဲ့တော့မေးခွန်းလေးသွားမယ်ဆိုတော့ခုနတင်ယူခဲ့တဲ့အချက်လက်တွေကိုမှတ်မိသလားမမှတ်မိသလားဆိုတော့ပြန်ပြီးတော့အဲစစ်ဆေးတဲ့မေးခွန်းလေးပါပဲเนาะဒီမေးခွန်းလေးကိုတောက်သမီးတို့မဖြေခင်မှာအရှိရတင်ငန်းစာကိုကိုကခေါင်းထဲမှာသိမ့်မှတ်မိလိုက်လို့ဆိုချင်ဒီမေးခွန်းလေးကိုအတူတူလိုက်ပြီးတော့မကြည့်ပါနဲ့เนาะခဏရပ်ပြီးတော့အရှိရဗီဒီယိုရဲ့အပိုင်းပြန်သွားကြည့်ပြီးပါတင်ကန်းစာတင်ယူခဲ့အပိုင်းပြန်သွားကြည့်ပြီးပါအဲ့ဒီကအချက်လက်တွေကိုမှတ်မိပြီဆိုမှဒီအပိုင်းလေးကိုဆက်ပြီးလေ့လာပေးပါเนาะအဲ့ဒါမှာချင်ပါတယ်အဲ့တော့မြန်မာနိုင်ငံရဲ့မြေမျက်နှာသွင်းအခြေအနေပြပါကိုယ်တည်းလေ့လာပြီးအောက်ပါကြည့်ရမှာဖြည့်ဆွက်ပါတဲ့သူကမြစ်တွေမေးထားတယ်ပင်လယ်အော်ပင်လယ်ခွေမေးထားတယ်ကျွန်းစုပြီးလို့ရှိရင်အိုင်မေးထားတယ်အဲ့တော့အရှိရတင်ကန်းစာကိုကကြေညက်ခဲ့တော့မှနားလေခဲ့တော့မှဒီသင်္ကန်းစာကိုဖြည့်လို့ရမှာဒီမေးခွန်းလေးကိုဖြည့်လို့ရမှာเนาะအဲ့တော့မြစ်ဆိုရင်ဒီလိုက်အကြီးကမြစ်ကြီးဘယ်နှခုပြောခဲ့လဲ၄ခုပြောခဲ့တယ်အဲ့ဒီမြစ်၄ခုကိုကြောက်တယ်မျိုးနာမည်သိရသိချာသိရပြီးတော့ပင်လဲဆိုရင်ဘာပင်လဲလဲဘာပင်လဲပြောခဲ့တော့အဲ့တော့ပင်လဲအော်ဆိုရင်ပြောပင်လဲအော်ပြောပင်လဲခွေးဆိုရင်ပင်လဲအဲ့တော့ပင်လဲဆိုရင် Endermer Seas ကြောင်းပြောခဲ့တယ်ပင်လဲအော်ဆိုရင် Bay of Ban ပြောခဲ့ဒါဟာမြန်မာနိုင်ငံနဲ့ထိစပ်တာအဲ့တော့ Bay of Ban တော့နဲ့ Endermer Seas မြန်မာလိုအဲ့ဒါကြည့်ရအောင်ပင်လဲခွေးဆိုရင်ဘာပင်လဲခွေးအဲကျွန်းစုဆိုလို့ရှိရင်လည်းဘာကျွန်းစုတစုပဲရှိရကျွန်းစုဟုတ်တယ်နော်ပြီးတော့ကျွန်းနေရာတော့ပြောခဲ့တယ်ထင်ရှားတဲ့ကျွန်းနေရာဘာကျွန်းအိုင်ဆိုလို့ရှိရင်နှာအိုင်ပြောခဲ့အဲ့ဒီအချက်အလက်တွေကိုမှတ်မိနေဒီမေးခွန်းကိုဖြေနိုင်ဟုတ်ပြီနော်အဲ့တော့မြစ်ဆိုရင်အဓိကမြစ်ကြီးဘယ်နှခုပြောခဲ့မေးဦးပြောခဲ့လေအရာဝတီမြစ်ရဲ့ချင်းတွင်းမြစ်ရဲ့ဟုတ်တယ်စစ်တောင်းမြစ်ရဲ့တန်လည်းမြစ်ဒါပြောခဲ့ဟုတ်တယ်နော်ပင်လယ်မှာဆိုရင်ကပ်ပလီပင်လယ် Endermer Seas ကိုကပ်ပလီပင်လယ်လို့ပြောခေါ်တယ်လို့ပြောခဲ့တယ်။မင်္ဂလာပင်လယ်ဩ Bay of Ban တော့အဲ့ဒါဟာမင်္ဂလာပင်လယ်ဩပါ။ပင်လယ်ခွေးဆိုရင်မௌတမန်ဟုတ်တယ်။ကျွန်းဆိုရင်ဖယုံကာကျွန်းလျှပြီးလို့ရှိရင်ရံပြဲကျွန်းမန်အောင်ကျွန်းကိုကိုကျွန်းဘလူးကျွန်းဒါဟာကျွန်းလေ။ကျွန်းစုဆိုရင်မြစ်ကျွန်းဟုတ်တယ်နော်။အဲ့တော့အိုင်ဆိုရင်နှစ်အိုင်ပဲရှိရပါအိုင်လေ။ Indo G I နဲ့အင်းလေဟုတ်ပြီနော်အဲ့တော့ဒီမေးခွန်းလေးကိုဖြေနိုင်မှုအတွက်ဆိုတာရှေ့ခုတင်ယူခဲ့တဲ့မြေမျက်နှာသင်ရဲ့အကြောင်းတင်ယူခဲ့တဲ့ဟာကိုကြည်ညက်တော့မှဒီမေးခွန်းကိုဖြေနိုင်မှာနော်အဲ့တော့အချက်လက်တွေကိုမှတ်တဲ့အခါကျရင်မှတ်သားမျိုးကိုအသုံးပြုပါနော်အလွတ်ကျတဲ့မျိုးကိုဒီချိန်လိုက်ကအားမပေးပါဘူးနော်နောက်လို့သမီးတို့တွေအော်အေယာဝတီမြန်မာနိုင်ငံမှာအဓိကမြစ်ရှိတယ်လို့ပြောတယ်အဲ့တော့ဗာမြစ်တွေတော့မြေပုံမှာကြည့်လိုက်ပါအဲ့တော့ဒီမြစ်ကတော့အေယာဝတီမြစ်ဒီမြစ်ကတော့ချင်းတွင်းမြစ်ဒီမြစ်ကတော့စစ်တောင်းမြစ်ဒီမြစ်ကတော့တန်လေအော်တန်လေမြစ်ကဘယ်နိုင်ငံလဲကိုဆက်ပြီးတော့စီစဉ်တော့အဲ့ဒီလိုဆက်လက်လေ့လာတတ်လို့ပါတယ်နော်လူမှုရေးဘာသာရပ်တွေကိုလေ့လာတဲ့အခါကျရင်သူကိုယ့်အနေစူးစမ်းလေ့လာတတ်တဲ့အခါကျတော့သူတို့သိကျင်စိတ်ပေါ်ပွားစီပါနော်အဲ့တော့ဒီချက်တိုင်းပြောတဲ့ကပ်ပလီပင်လယ်ကဘယ်နေရာတော့မင်္ဂလာပင်လယ်ကဘယ်နေရာအော်မௌတမခွေကဘယ်နေရာအော်ဘယုံကကျုံးကမြေပုံထဲမှာလိုက်ရှာကြည့်ဘယုံကကျုံးကဘယ်နားမှာရှိရံပြဲကျုံးကဘယ်နားမှာရှိမန်အောင်ကျုံးကဘယ်နားမှာကိုကိုကျုံးလေးကဘယ်နေရာမှာရှိဟုတ်ပြီနော်ကျွန်းစုဆိုရင်မြေကျွန်းစုတွေမှာဆိုကျွန်းစုတွေကကျွန်းတွေကအများကြီးရှိရတယ်။အဲ့ဒီတဲမှာဆိုရင်ကျွန်းစုနာမည်လေးတွေရှာကြည့်အောင်ပဲဆိုရင်ကိုကဆက်လက်လေ့လာရတယ်။ဟုတ်ပြီနော်ဆက်လက်လေ့လာလို့ရတဲ့သိချင်တဲ့အကြောင်းရတယ်ဆက်လက်လေ့လာလို့ရတဲ့အချက်တွေခြေလိုက်ခုပြောပြတယ်နော်။သင်ခန်းစာကိုကဒီလောက်ကလေးပဲတင်လို့ဒီလောက်ကလေးပဲရက်လိုက်တာမလုပ်ပါနဲ့နော်။အဲ့တော့
ဒီချိန်တိုင်းကဒီဇောင်းလေးပြောပေးမယ်ကျွန်တော်တမီးတို့ကဆက်လက်ပြီးတော့တခြားအကြောင်းအရာတွေလည်းလေ့လာလို့ရရပါတယ်နော်အဲ့တော့ energy i ဆို energy i ရောခြေလိုက်ကပြောရတယ်အရှိတောင်အားရှောက်အကြီးဆုံး energy လို့ပြောတာပဲဟုတ်ပြီဟောသူကတော့ကချင်ပြည်နယ်မိုးညင်းမှာရှိရတယ်ပြောတယ်အဲ့တော့ဆိုလို့ရှိရင်သူ့ရဲ့အခြေအမောကဘယ်လောက်ရှိရတော့အရှိတောင်အားရှောက်မှာအကြီးဆုံး energy ဖြစ်တယ်ဆိုရင်သူ့အခြေအမောကဘယ်လောက်တော့ရှိပါလဲဥက္ကမရှောက်ရရဟုတ်တယ်နော်အဲ့တော့ energy i ဆိုတော့energy i ရောငါမသိဘူး energy i ကဘယ်မျိုးမှာရှိရပါလဲအဲ့တော့သူ့အခြေအမောကဘယ်လိုသူ့အခြေအမောကဘယ်သူတွေနေကြတာဒါကြောင့်သူတို့ဆက်ပြီးအကောကိုလေးလာလို့ရှိရင်လေးလာခြင်းလို့ရှိရင်လေးလာကြရတဲ့အကြောင်းအဲ့ဒီလိုလေးလာတတ်ဖို့လည်းလိုအပ်ပါတယ်နော်ကိုယ့်အနေကိုရှာဖွေပြီးတော့လေးလာတတ်တဲ့အလေးချင်းကိုလည်းပြိုးထောက်ထားလိုပါတယ်နော်ဒါလို့သူတို့အဖြစ်လို့ဆိုစတုထာတန်ရောက်စတုထာတန်ရောက်လာပြီဆိုလို့ရှိရင်လေသိကျင်တဲ့အရာကိုယ့်အနေကိုရှာဖွေလေးလာတတ်တဲ့အလေးချင်းပါအကျိတ်သေးပေါက်ပြိုးထောက်ထားရအောင်နော်ဒီသင်ခန်းစာလေးမှာအဓိကအဲ့ဒါလေးမှတ်ခဲ့ပြီနော် KSPဒီနေ့သင်ခန်းစာကြီးကတော့ဒီလောက်ပါပဲเนาะအခုဒီလိုတွေပညာသင်ယူတဲ့နေရာမှာဉာဏ်ပညာတွေထူးခြားကြပါစေเนาะ